လေးလာမယ်တင်ခင်းတာတော့မင်္ဂလာဆောင်ပွဲတွေဖြစ်ဖြစ်ပေါ့နော်တခြားဗီဒီယိုဇာတ်ကားတွေပဲဖြစ်ဖြစ်ဇာတ်လမ်းတွေပဲဖြစ်ဖြစ် documentary ပဲဖြစ်ဖြစ် motion လေးတွေဒီနေ့ကိုကျွန်တော်ဒီဗီဒီယို lesson လေးထဲမှာပြောပြပါမယ်ကဲဒါကြတော့ဒီဘက်မှာအမဲရောင်လေးပေါ်နေတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကနေပြီးတော့မပေါ်ရအောင်ဆိုပြီးတော့သူ့ကိုစာရဲအနေနဲ့အကြီးလုပ်ပါမယ်ဗီဒီယိုကလေးလေးကို select ပေးပါမယ် effect control ကိုတော့ပါမယ် motion เนาะ motion လေးမှာကျွန်တော်တို့အားဒီလိုမျိုးဆွဲဆင်းလိုက်ပါမယ်ကဲဒါဆိုရင်ကိုလိုချင်တဲ့အနေအထားကိုရသွားတယ်ဒါဆိုရင်ဘေးနာသားလေးတွေမပါတော့ဘူးပေါ့နော်ကဲဒီဗီဒီယိုလေးကလေးမှာကျွန်တော်တို့က motion ထည့်မယ် motion ထည့်ဖို့အတွက်ဒီနေရာလေးမှာ project panel လေးထည့်မှာ double click နှိပ်လိုက်ပါမယ် motion video ဆိုတာရှိပါတယ်အဲ့ကောင်ကို import folder လုပ်လိုက်ပါမယ်ဒါဆိုရင် motion video လေးတွေရောက်တော့ပြီပေါ့နော်ကဲဒါဆိုရင်ဒီနားလေးတွေမှာဒီမှာ motion လေးတွေရှိပါတယ်အများကြီးဒါဆိုရင်ဒီတန်ခင်းစာခွေထင်းမှာလေဒီ motion လေးတွေကိုကျွန်တော်ကလက်ဆောင်အဖြစ်ထည့်ပေးတော့မှာဖြစ်ပါတယ်အရင်ဆုံးဒီမှာ motion လေးတစ်ခုကိုနမူနာအနေနဲ့လုပ်ကြည့်ပါမယ် motion ဆိုတာတော့ဒီ motion အစစ်ကတော့ဒီအပေါ်မှာနေပြီးတော့ထည့်လို့ရတဲ့ပုံစံမျိုးကို motion အစစ်လို့ခေါ်တယ်ပေါ့နော်ကဲဒါဆိုရင်ဒီကောင်လေးကိုကျွန်တော်တို့ကselect ပေးပါမယ် motion လေးကိုတစ်ချက်နှိပ်လိုက်တယ်ပြီးရင်ကျွန်တော်တို့ကဒီကောင်လေးကိုလိုချင်တဲ့အတိုင်းအတာအထိကိုယူပေးလိုက်တယ်အဲဒီနေထားလေးကိုပေါ့နော်ပြီးမှကျွန်တော်တို့နည်းနည်းကိုလိုချင်သလိုဆွဲဆင်းလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့လုပ်ထားတဲ့ motion လေးတွေကအဆင်ပြေမပြေကြည့်ပါမယ် tab key ကိုနှိပ်လိုက်ပါ tab key ရဲ့အပေါ်မှာ tab key ဆိုတာရှိပါတယ်ကဲဒါဆိုရင် motion လေးတွေထည့်လိုက်ပါပြီဘေးနာလေးမှာပေါ့နော် keyboard ပေါ်က space bar ကိုပုတ်လိုက်လို့ရှိရင်ကျွန်တော်တို့ run preview လုံးနေတာကိုကြည့်အောင်တွေးမှာဖြစ်ပါတယ်ဒါ motion အရှင်အနေနဲ့ဟောက်တာပေါ့နော် pre-key motion လို့ခေါ်ပါတယ် motion အစစ်လို့ခေါ်ပါတယ် pre-key motion နော် motion ဆိုတာဒါကိုပြောတာပါကဲဒီ motion လေးကိုကျွန်တော်တို့ကနေပြီးတော့မကြိုက်ဘူးဒီကောင်လေးကို delete လုပ်ချင်တယ်ဆိုရင်တော့ right click ထောက် clear လုပ်လိုက်ပါနောက်တဲ့ motion လေးတစ်ခုကိုထည့်ကြည့်ပါမယ်ဒီ motion လေးကို31ကိုထည့်ကြည့်ပါမယ်ဒီနေရာလေးမှာ motion ဒါကြတော့ motion တော့ motion ပဲသူကဘယ်လို motion လဲဆိုတော့ motion အစစ်အနေနဲ့မဟုတ်တော့ဖြစ်သွားတယ်ကဲဒီကောင်လေးကိုကျွန်တော်တို့ကနေပြီးတော့ transition အနေနဲ့လည်းအသုံးပြုလို့ရတာပေါ့နော်ကဲဒီကောင်လေးကို click တစ်ချက်ချပါမယ်ဒီမှာ motion လေးကိုတစ်ချက်နှိပ်ပါမယ်ပြီးတော့ site ကိုကြည့်လိုက်ပါမယ်ပြီးတော့ run preview လုပ်ကြည့်ပါမယ်ဒီမျိုးပြောက်ပြီးတော့တကွက်နဲ့တကွက်ကိုရှိတ်တဲ့အခါမှာလည်းကျွန်တော်တို့ motion လေးတွေကိုထည့်လို့ရတာပေါ့နော်ဥပမာဗီဒီယိုကလေးတစ်ခုနဲ့တစ်ခုကိုရှိတ်ဆက်မှုလုပ်ခြင်းနဲ့ဥပမာဒီနေရာနေပြီးတော့နောက်ထပ်နေရာတစ်ခုကိုထပ်ပြောင်းခြင်းနဲ့ဆိုရင်ဒီနေရာလေးကိုထပ်ပြောင်းခြင်းနဲ့ဆိုရင်ဒီမှာကလေးတစ်ချက်ချတယ်ဒီ motion လေးကိုဒီနေရာလေးမှာချလိုက်တယ်ပေါ့နော်အဲ့ခါကျတော့ motion လေးကဒီအနေထားဖြစ်ပြီးတော့ကျွန်တော်တို့နောက်ဗီဒီယိုအကွဲလေးတစ်ခွဲကိုပြောင်းတော့မှာဖြစ်ပါတယ်ဒီကောင်လေးကို 10% ထားရတယ်ထားပြီးတော့ဗီဒီယိုကလေးလေးကို select ချက်ပေးပါမယ် motion လေးကိုနှိပ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ကဒီဖက်ဗီဒီယိုကလေး A ဆိုတဲ့ဗီဒီယိုကလေးကနေပြီးတော့ motion နဲ့နေပြီးတော့ကျွန်တော်နောက်ထပ်ဗီဒီယိုကလေးတစ်ခုကိုဒါဆိုရင်ကျွန်တော်တို့ကဒီဗီဒီယိုကလေးနဲ့အရှိကဗီဒီယိုကလေးနဲ့အနောက်ကဗီဒီယိုကလေးနှစ်ခုကိုကျွန်တော်တို့က motion နဲ့လည်းနေပြီးတော့ transition ပုံစံမျိုးလုပ်ပြီးတော့လည်းဒီပုံစံကနေပြီးတော့ဒီ T ကိုနေပြီးတော့ကျွန်တော်တို့သွားလိုက်တာဒါလည်း motion နဲ့နေပြီးတော့အလုပ်လုပ်တာ motion effect လေးတွေနဲ့အလုပ်လုပ်တာပေါ့နော်ကဲဒါဆိုရင်နောက်ထပ်ကျွန်တော်တို့ဘာတွေရှိသေးလဲဒီမှာဒီပုံစံမျိုးလေးတွေကိုကျွန်တော်တို့ထည့်ကြည့်အောင်ဒီမှာလည်းအဲ့လိုပါပဲဒီမှာလည်းအဲ့လိုပါပဲကဲဒီကောင်လေးကိုမကြိုက်ဘူးဆိုရင်ကျွန်တော်တို့ကနောက်ထပ်တစ်ခုကိုတော့ကြည့်အောင်မ
motion တွေကတော့အများကြီးရှိတာပေါ့နော်ဒါပေမဲ့ motion အစစ်ဖြစ်မှဒါလည်းကျွန်တော်တို့တွဲနေပြီးတော့အဆင်ပြေမယ်ဒါလေးကတော့ motion အစစ်အနေနဲ့တော့တယ်ပြီးရင်ဒီကောင်လေးကိုကလေးချက်နှိပ်မယ်ပြီးတော့ motion လေးကိုတစ်ချက်ကလေးနှိပ်လိုက်မယ်ကဲဒါဆိုရင်ရတော့ပါပြီဒီပုံစံမျိုးပေါ့နော်ဒီပုံစံမျိုးလေးသွားတာပါပြီးမှကျွန်တော်တို့ကနေပြီးတော့ဒီကောင်လေးကိုမချိုက်ဘူးဆိုရင်ဒီကိုလိုချင်တဲ့အနေအထားတွေတော့လို့ရတယ်ပြီးမှပဲနော်ဒီပုံစံမျိုးမကြိုက်ဘူးဆိုရင်နောက်ထပ်ပုံစံလေးတစ်ခုတော့ကြည့်အောင်ဒီမှာ motion လေးတွေအများကြီးပါပါတယ်ဒီမှာလေးတစ်မျိုးဒီမှာလေးတစ်မျိုးပေါ့နော်ကဲဒါဆိုရင်ဒီကောင်လေးကိုရှာကြည့်ပါမယ်ကလေးနဲ့ရှာကြည့်ပါမယ်ကဲဒီကောင်လေးကိုကျွန်တော်တို့ကလေးတစ်ချက်နှိပ်ပါမယ် motion လေးကိုနှိပ်ပါမယ်ဒီကောင်အလျားလိုက်ရှေ့ပေးလိုက်မယ်ဒီဘက် down လေးမှာထားလိုက်မယ်နော်ပြီးရင် RAM preview လုပ်ကြည့်ပါမယ် keyboard ပေါ်ကစပယ်ဘာဝင်နေလိုက်ပါဒါလေးတွေကို motion ထည့်တယ်လို့ခေါ်ပါတယ်ကဲနောက်ထပ်တစ်ခုကို motion လေးတွေဆက်မယ် video clip နဲ့တစ်ခုကြားထဲမှာ video clip နဲ့နောက်ကလေးတစ်ခုကြားထဲမှာလည်းကျွန်တော်တို့ motion effect လေးတွေကိုသုံးလို့ရပါတယ်ကဲဒီ video clip လေးကိုသုံးကြည့်အောင်ဒီကောင်လေးကို 10% ထားလိုက်ပါမယ်သူကို motion လေးကိုတစ်ချက်ကလေးနှိပ်ပါတယ် motion ဒီနေထားလေးကိုသုံးလိုက်ပါတယ်ပြီးမှကျွန်တော်တို့က RAM preview လုပ်ကြည့်ပါမယ်ဒီလိုမျိုးလုပ်လို့ရတယ်ဖြစ်ပြီးတော့ tick key ကိုနှိပ်လိုက်ပါတယ် RAM preview လုပ်ပါတယ်ဒါဆိုရင်ဒီနားလေးမှာဒါလေးကို motion ပြုလုပ်တယ်လို့ခေါ်ပါတယ်နောက်ထပ်ကျွန်တော်တို့ဒီ video clip ပြီးရင်ဒီဘက်မှာ motion အနေနဲ့တောတယ်လို့ခေါ်ပါတယ်video ဇာတ်ကားကောင်းလေးတစ်ခုဖြစ်ဖို့အတွက် motion လေးတွေသုံးတတ်ရမယ် software ကောင်းလေးတွေသုံးတတ်ရမယ် camera ကောင်းလေးတွေကိုသုံးတတ်ရမယ်နော် edit ပညာလေးတွေကျင့်ရမယ် color theory လေးတွေကိုပြုပြင်တတ်ရမယ်ဖန်တီးတတ်ရမှာပေါ့နော်ဒါဆိုရင်ဒီနေရာမှာ motion effect လေးတွေကိုဘယ်လိုသုံးမလဲ motion assist ဆိုတာဘာလဲ motion assist ဆိုတာကတော့ကျွန်တော်တို့အနေနဲ့ဖောက်စီရမလို့ပေါ့နော်ဒီတိုင်းအသုံးပြုရုံပဲပေါ့နော်ဆိုလိုချင်တာ motion assist ရဲ့အဓိပ္ပာယ်ကဒီကောင်လေးကိုလောဆင်းကျွန်တော် delete လုပ်မယ် delete လုပ်ပါမယ် motion assist ကအခုနပုံစံမျိုးဒီပုံဒါလေးကိုဒါလေးပေါ့နော်ဒီမှာအလေမှာပေါက်နေတယ်ပေါ့နော်အဲ့လိုမျိုးပုံစံမျိုးကို motion assist pre-key motion လို့ခေါ်ပါတယ်pre-key motion လေးတွေထည့်ထားတယ်နောက်တစ်နေ့ Photoshop ဘာသာစကားရင်းနဲ့ပြောမယ်ဆိုရင်တော့သူ့ကိုဘာလို့ခေါ်လဲဆိုတော့ PSD ပုံစံမျိုးပေါ့နော်PSD ဆိုတာအရှင်ပါအရှင်ဆိုတဲ့အခါကျတော့ကျွန်တော်တို့ကဖောက်ထားတဲ့ပုံစံမျိုးဒီမှာမြင်တွေ့ရတာပေါ့နော်သူကmotion တကယ်လို့အသစ်ဖြစ်သွားလို့ရှိရင်သူက background အနေနဲ့ပဲသုံးလို့ရပါတယ်ဒီလိုမျိုးအရှင်းမှာနေပြီးတော့သုံးလို့မရတော့ဘူးเนาะဒါတော့ motion pre-key တင်ခင်းတာဖြစ်ပါတယ်အလုံးအဆင်ပြေရပါစေเนาะ motion လေးတွေလည်းသုံးတယ်လိမ့်မယ်လို့ညွှန်လင်းပါတယ်ဒီဗီဒီယိုတင်ခင်းတာခွေလေးတွေကိုဝေပြီးတော့လေးလာတဲ့အခါမှာလေကျွန်တော်အနေနဲ့ဒီ motion ဗီဒီယိုလေးတွေကိုလက်ဆောင်အဖြစ်ထည့်ပေးတော့မှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်